တော့ညောဗျာကဲခုနကတော့အဲချောင်းပြောင်းလို့ရမှာငါဖမ်းရတာဖမ်းရတာဒီလွမ်းနေတယ်မရောက်လာတာတော်မျိုးကောင်းတော့ဗောဒီမှာရောက်တယ်မျိုးကိုကူပေးတော့ရောက်လာအော်အဲရောက်ခွေထားတယ်ဘာတကယ်လို့ဘာမှပြောပြန်လို့ခွန်လားတွေပါလေရရောက်ပြန်ပြန်တော့မျိုးကိုကူပေးအစီပဲရှိတော့ညာတိပဲရှိတော့ပြန်ကုန်လေးရမှာဆိုပြောပြန်ကြလားဒါပဲရှိတယ်ခါတည်းပဲတော့ဘာပြောပြပြောပြပါဦးဘလို့ တကယ်လို့များပြန်ကုန်လေးရမယ်ဆိုပြန်ကြစေရှိလားမပြန်ဒီမာနေတာမနာဝတာလို့ကြတော့တပုံလည်းပဲဘာလှလတ်သွားချင်းနေရာသွားဟုတ်လားဘေးသွားချင်းလဲဘယ်တော့ပြုတ်ဖို့ကောင်းလဲဟုတ်လားကြိုင်းနေရာသွားမိသားစုရုံလည်းစေဘယ်တော့ပြုတ်ဖို့ကောင်းလဲဘဲမပြားနေမှာပဲနေပါဒီမှာတော့ပြုတ်လားမိသားစုရုံလည်းလောက်စိတ်ချမ်းတာလေဒီတဲ့စိတ်ချမ်းတာမှတည်ယူမယ်ဒီကုဒီမာနေတာထမင်းဆိုပြီးပလတ်လေးထိုးလိုက်ရင
嘞，嘛别人就你妈外你嘛，你妈外你嘛，老表啦，对吧？老谁强了啦？啊，爸，我爸，我爸比较老没没没变味，爸。那都你的来爸啦，你的我现在的我俺那的我知道，都说人家一里的高那路线，人家比我老就比我那样路走的过天桥比的，比人家的早。上小学怎样嘛不？过来便宜拿不哩？我们来哪里也去的了，便宜拿不？还有么路个，哦，姑娘表的路个，双把的乱，啊啦，哦，朋友的乱，也就在的乱，面条生米也过啊啦的乱，啊啦的啊乱米嘛，没沾哪个不哩？哎，那乱的嘛，我们来的嘛，朋友表家一年都拉多了呀，对嘛？多，加西车，加西狗车，多不白多？你妈妈表，你现在了退休了，退休了没呀？你现在来看那边，多那边表，妈表的嘛你？该好吧，表，爸我表怎样了？这现在看来，困难来，等个路线了，表现在啥那里去了嘞？爸我讲怎样，表？罗安那妈妹妹表我来去个了，所以要表现个老婆妈表。啊，表现了，我再表现了，老婆妈表。妈叫来说，去年都我背了，表现了。妈叫来说，我过，过啊，那边呀，我台湾不是呀，台湾人家去了。表啦，我姑写字，写字真牛了，写到哈，伢子是伢子了，伢子台湾的，我见过哈。表啦呗，阿美家牛嘛，他家榴莲伢子真表没？哈哈哈哈哈。爸爸伢子了，爸爸说了，爸爸就嘛，要了钱嘛，对嘛，不嘛比他了，是啦，那些交不起的，阿姑啊，啊，都里弄去了，对哩。阿姑你个，姑弄老细呢的。不嘞，阿家我见到伢姑，阿奶奶去不嘞，姑弄伢子，伢子呢，就说哦，爸都要了钱嘛。他叫苏老，路难嘞哩，苏老那个我那干路偏嘞嘞，过年不就掉我西脚，我把为啥嘞命嘞？过年不掉掉非常多啊，命西嘞多，那路飘嘞，走到嘞乱了不还变乱了嘞呗？乱了，乱了嘞。过来他说乱了不哩，前面话了乱了不，乱没呢，开呀开起出来都无米有喂不，大路没呀，大路没呀。啊，古多阿姆啦，公交嘞多阿姆呀，我家内嘞多阿姆呀，喏，都一家呗。后马罗那表，后马的路嘛，罗拉嘛，再嘞多，别多阿姆多，别多多，古不如嘛没有，直接罗拉阿巴西里呀。再嘞多，还你别多，不如嘛没有多，别多钱呐。咱阿表我头阿姆娘，我老表别讲直接，后一个看了干阿里嘞，就是多阿姆啦，后马阿里不啦干哪里了，好了啦。比例多啊，那家里啊多，不如还你不如我没，那直接叫我买一件。那是他们表呢，他们表呢，把票来收，好些的话转那面个哈的，毛家都是七台轮呢。哎，轮来了嘛那里？喏，你别我们轮说的这个呢，咱们自由的。我这嘛了，这嘛是拿这嘛票来的，这嘛了，你打票要收这嘛票了，这嘛了，那不要加克里的票。这嘛轮的，这嘛的。摸手了，哎呀，这底下，哎呀，没摸了，这底下。摸嘞也摸着不好，这底下。嗯，对，我嘛的。嗯。哦，摸手看的话是来的嘛多嘞。嗯。拿的毛手来嘞。哦，拿的。嗯，这底下那有的嘛家的阿妹，这底下阿妹的。阿妹是的啦。阿妹是的。哦。阿古的嘛没打都打都没办的要死。我那了俺的牌的吧，这底下。哦。我那了阿妹的底下的阿妹的。哦。底下的呀。哎，这路呗不。ฉันรู้สิอ่ะตีโลกมาฤาษีพญารุสันนามุนีพญารุมายดอรุไอ้นี่มาจัลละหมู่มาส่งชื่อเลยดิไอ้อะไรตั้วๆไปแล้วตริยะนี่ล่ะบ่มายามาตริยะบ่รู้ล่ะโอ้บ่ได้บ่าวตริยะบ่าแลเปาะโพดิงอ่ะดิดิงอ่ะเปาะบ่าแลซ้าๆไล่ไม่ว่า
အဲ့ဒါချုပ်ပြီးပြောလို့ရှိရင်တော့အဘဦးအဘဦးအောင်ဆရာလည်းဒီမှာနေရတာအဆင်ပြေတယ်ဒါပေမဲ့လို့ဘာမှပြောလွမ်းတယ်အခွင့်အရေးရခဲ့ရင်တော့ကိုယ့်ရဲ့အမှုပညာကြီးကိုမောင်နှမနေတဲ့တစ်ချိန်မှာပြန်ဆောင်ခြင်းနဲ့အဘဦးမြဆရာလည်းအလားတူပဲတော့အပြန်ခြင်းနဲ့ဆောင်ခြင်းနဲ့ငငယ်တော့ကူးခဲ့တဲ့ခြောက်နဲ့မှာပြန်လဲရေကူးခြင်းသိရှိတယ်လို့တော့ဘာပြရလဲဒီမှာဘလောက်ပဲနေထိုင်အဆင်ပြေပြေဘာမှပြတော့တတိယတယ်အလားတူပဲတော်ညွန်တတိယတယ်အလားတူပဲအမေလည်းတတိယတယ်ဒါပေမဲ့လို့ကိုရင်ရရင်ပြန်ကျင်တဲ့သူနဲ့မပြန်ကျင်တဲ့လူနဲ့ကွဲတာလေးပဲရှိတယ်ပေါ့ခင်ဗျာအဲ့တော့ကျွန်တော်တို့ရဲ့ဗမာပြည်လွန်စကားဝိုင်းလေးမှာဗာပဲပြောပြောမတူညီတဲ့အတွေ့အကြုံအမြင်တွေခံစားမှုတွေနဲ့ပြောခွင့်ရတဲ့အတွက်အဖတို့အမေတို့အတော်တို့အားလုံးကိုကျေးဇူးတင်တဲ့အကြောင်းပြောပြရစေခင်ဗျာအဖတို့လည်းကျေးဇူးပြရတင်ပါတယ်ကျေးဇူးပါတယ်အခုလို့ကျမတို့ပြရကျလို့ကျေးဇူးတင်ပါခွန်လေကျလို့တော့ဘာဒီကဲခါဝတ်လို့မပြေအခုကြည့်ရောက်ခဲ့လာတော့မြုပ်ကိုကောင်းလိုက်ကြဘလားစိတ်ချမ်းသာတယ်ကျေးဇူးတင်တယ်ကိုယ်တော်မူရဲ့အပတ်စဉ်ရုပ်မြင်သံကြားအစီအစဉ်ကိုကြည့်ရှုအားပေးခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။ဒီအစီအစဉ်ကိုဗုဒ္ဓဟူးညတိုင်း9နာရီနဲ့9နာရီခွဲအထိရုပ်မြင်သံကြားမှာကြည့်ရှုနိုင်ပါတယ်။ဒါအပြင် YouTube Internet မှာလည်းအမြဲတမ်းကြည့်ရှုနိုင်တယ်လို့ DVD အခွေတွေလည်းထုတ်ဝေပါတယ်။ရှေ့လာမယ့်အစီအစဉ်တွေကိုအားပေးကြည့်ရှုဖို့လည်းဖိတ်ခေါ်ပါရစေ။ရှင်လန်းချမ်းမြေကြပါစေ။